တာမကောင်းရင်ကျွန်တော်ညှိလို့မရဘူး။တယောက်ကလည်းတင်းနေပဲတယောက်ကလည်းတင်းနေပဲဆိုရင်ဘလို့မှညှိလို့မရဘူး။ဒါမိုးရွာကလည်းမမေးတာမဟုတ်ဘူး။မိုးရွာကလည်းအဲ့ဒီကမေးဖို့ तू အမေလား။သမီးကအမေကလည်းအသေးအတာဖြစ်ပြီးဆေးကိုတက်လိုက် तू ကမမေးပဲနဲ့။နောက်နေ့မှသွားမေးတယ်ဘဝ။ case တစ်ခုကိုတစ်ဖက်သက်နေတစ်ဖက်သက်နေရေးကြအဖြစ်ပြဿနာပိုးပုံကြီးတာလေ။ကျွန်တော်ကအလုပ်ကြီးအများကြီးလင်ကြားထဲမှာခိုင်းရလောက်တော့ကျွန်တော်အနေနဲ့ကျဲလို့ဖြစ်သွားတယ်။အဲတော့တင်သားဘက်ကလည်းကျွန်တော်ကိုသူ့အွန်လိုင်းလို့ဖြစ်သွားတယ်လို့သူကပြောမှာပေါ့နော်။ဒါပေမဲ့ကျွန်တော်ကတော့မလိုက်တယ်။ကျွန်တော်ဘက်ကလည်းဒါမှားတယ်လို့ပြောမှာပေါ့နော်။ဒါမှားပါတယ်။အဲဒီတော့လည်းကျွန်တော်ကစိတ်ထဲမှာဘာမှမရှိပါဘူး။မမတင်သားကလည်းကျွန်တော်ငကိုကလေးချီးပြီးသား။ဘာကြောင့်ကျွန်တော်ရိုက်တဲ့ကားတိုင်းမှာမမတင်သားမြဲပါတာပေါ့။အခုရိုက်မဲ့ကားမှာမမတင်သားမရိုက်နိုင်တော့လို့ကျွန်တော်ကနေတုန်းရတဲ့ကားကိုချင်းလိုက်ရတာ။ဘာမှမရှိပါဘူးအဲကျွန်တော်မှားခဲ့တယ်ဆိုလည်းမမတင်သားတို့ဒီကူအားလုံးရှိမှာပဲကျွန်တော်တောင်းလာပါတယ်ကျွန်တော်တို့ကရှစ်ဆက်ပြီးအလုပ်တွေအများကြီးလုပ်ကြမှာကောင်းတယ်ကောင်းတယ်တော့ဘယ်လိုလဲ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 ဘယ်လိုလ
ကျွန်တော်တို့နေရာလိုကေးရှင်းလေးပြန်ပြောပါမယ်။ဒီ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 နေရာလိုကေးရှင်းလေးပြန်ပြောပါမယ်။